သိတယ်မှာအဲ့တော့အဲ့ကျွန်တော်တို့တင်ခဲ့တဲ့လက်နဲ့တွေဟိုသူတို့ပြန်ယူခြင်းတယ်ဆိုကျွန်တော်ရဲဘော်နဲ့လဲရမယ်ဆိုကျွန်တော်ပြန်ပေးပါကျွန်တော်အဲ့တော့ကျွန်တော်အဖိုးလဲကျွန်တော်ဖုံးဆက်ဖိုးလို့ဟိုကျွန်တော်စကန်းတော့တင်လိုက်ပြီးတော့လက်နဲ့တွေလည်းရရတယ်ဗောနော်ကျွန်တော်ရဲဘော်ကျွန်တော်ပြန်လိုခြင်းတယ်စကန်းတော့ပြီးသွားပြီဗောဟိုအဲ့လိုမျိုးနေရတော့ရှိတာဗျာခဏခဏပဲဗောနော်Hello ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့အောက်တိုဘာလ22ရက်နေ့ရက်ညပိုင်းဒီနေ့အောက်တိုဘာလ22ရက်နေ့ရက်သတင်းဗီဒီယိုလေးကျွန်တော်တွားပြီးမှကြည့်လိုက်အောင်နော်ဟုတ်ကဲ့ကျွန်တော်တို့ပထမအဦးဆုံးကတော့ကျွန်တော်ကြည့်ရမှာကတော့ကိုဇွဲရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ကိုဇွဲရဲ့ဒီတိုက်ပွဲအတူအကြုံလေးတွေပေါ့နော်ကျွန်တော်နားထောင်ကြည့်အောင်အဲ့တော့ဘလောက်ထိသူ့ရဲ့ပြက်သားတဲ့ခံယူချက်တွေကျွန်တော်တွေ့ရမှာဖြစ်တယ်လို့ပေါ့နော်သူ့ရဲ့တိုက်ပွဲထဲမှာရဲဘော်ရဲဘက်စီဘလောက်ပြည့်သွားလဲဆိုတော့အခုကျွန်တော်မြင်ရမှာဖြစ်ပါတယ်နော်အဲ့လုပ်တွေလုပ်နေတဲ့သူမျိုးအဲ့အဲ့လိုလူမျိုးတက်ရောက်မှာပေါ့နော်အခုကိုဇွဲအနေနဲ့ငိုခဲ့ဘူးလားရှိဒီဒေါ်လာရေးကာလာငိုခဲ့ဘူးလားရှိလားပြီးရင်ဘလို့အခြေအနေမျိုးတွေမှာမျက်ရည်ကျခဲ့တယ်လဲငိုခဲ့ဘူးတဲ့အခြေအနေကတော့အများကြီးပဲပေါ့။ဘာလို့ဆိုကျွန်တော်တို့လည်းအများတန်းရီမောမောပြပြရှင်ရှင်ပေါ့ပေါ့ပါပါနေတဲ့လူငယ်တွေငိုခဲ့ဘူးတဲ့အခြေအနေကတော့ဟိုအများကြီးရှိတာပေါ့။ကျွန်တော်ဒီပြန်ပြောရမယ်ဆိုလို့ရှင်ကွန်ကရစ်ဟိုကျွန်တော်တို့ညောင်မင်းဂိတ်တိုက်ပွဲဆိုလို့ရှင်ဒါကျွန်တော်ဟိုမျက်ရည်ကျတာပေါ့ဗျာမျက်ရည်ကျတယ်ဆိုတော့ကျွန်တော်တို့တိုက်ပွဲอ่ะဟိုကျွန်တော်တို့အဲ့တိုက်ပွဲကကျွန်တော်တို့ EAO တယောက်ပေါ့နော်အဖိုးတယောက်ဦးဆောင်ပြီးတော့မှ3ရက်3ညကျွန်တော်တို့တိုက်တာပေါ့နော်ကျွန်တော်တို့အဲ့ညောင်မင်းကြီးရှိမှဆို6ရှိတယ်အဲ့6ကနေကျွန်တော်တို့ကအဲ့ဂိတ်ကိုဝင်ရတဲ့တံတားတစ်ချောင်းပဲရှိတယ်အဲ့တံတားတစ်ချောင်းကနေကျွန်တော်တို့လုံးဝ3ရက်3ညမနာဘူးပြုတ်ဝင်တာဟယ်လီကော်ပတာဒီ MIG ပေါ့နော် 35 တွေပိုင်းနဲ့ကျွန်တော်တို့ကြောကနေပြစ်လို့ကျွန်တော်ရဲဘော်30ကြောကျွန်တော်အကုန်ကုန်ပြီးတော့ထင်တာဒါပေမဲ့တယောက်မှဟိုမထိခဲ့ဘူးနောက်ဆုံးကျွန်တော်တို့ရေပြတ်သွားလို့ကျွန်တော်တို့ရေထွက်တော့လို့တော့မရဘူးတစ်ဖက်ကဆက်လက်နဲ့ထောက်ထားတော့ဆက်လက်နဲ့ထောက်ထားတော့ရေတောင်သွားပို့လို့မရတော့ဘူးနောက်မှလည်းလေကွင်းပဲဆိုတော့ကျွန်တော်တို့ရေကို drone နဲ့ချတဲ့အချိန်မှာလည်းဟိုလေတိုက်တော့ drone ကရေကချောင်းထဲတွေကျတော့ခေါင်းထဲရေမတော့ရတော့လေကွင်းထဲမှာပဲဓာတ်နဲ့တူးပြီးတော့မှလူတစ်ရက်လောက်တူးတော့မှရေရပြီးတော့မှတောက်ခဲ့ပြီး3ရက်3ညတိုက်ခဲ့ရတာအဲ့ဒါတော့မှနောက်ဆုံးကျွန်တော်တို့ရေပေါ်တွေဘယ်လောက်ထိဆုံးဖြတ်လိုက်လဲဆိုတော့အဲ့တံတားကတုံးနေခံထားတယ်ပေါ့အဲ့တံတားကနေပြုတ်ဝင်မယ်အဲ့ဒီ gate ကိုရောက်အောင်ပေါ့နော်ပြုတ်ဝင်မယ်သေးသေးပဲအသေးခံပြီးဝင်ပြီးလုံးတော့မယ်ဆိုပြီးပြောတဲ့အချိန်မှာကျွန်တော်ကပြောတာမဝင်နဲ့မသေးခံနဲ့ငါပြန်လာဦးစီးမယ်ဆိုပြီးကျွန်တော်နည်းမြေပြန်တက်ကြည့်ပြီးကျွန်တော်ပြန်ဦးစီးပြီးတော့မှည12နာရီမှာကျွန်တော်ပြန်ဦးစီးပြီးတော့မနက်17နာရီမှာအဲ့စခန်းကိုကျွန်တော်အပီးရပါတယ်ရဲဘော်တဲ့အားလုံးဟိုတက်ရောက်ပဲကြပြီးတော့မှအားလုံးအဲ့စခန်းရတယ်ပေါ့နော်ရတဲ့အချိန်မှာကျွန်တော်ရဲဘော်ကျွန်တော်ပြောတယ်ဝီလီပေါ့နော်အဝီလီအားလုံးပြီးပြီပေါ့နော်ဝီလီပြီးဆိုအားနဲ့ကျွန်တော်ကလည်းဟိုရန်ဝန်းတာတာပေါ့နော်ဒါငါတို့တက်ရောက်ပဲကြပြီးတော့ပြီးသွားပြီဆိုပြီးတော့ရန်ဝန်းတာတဲ့အချိန်မှာနေမီရှင်းလင်းတဲ့အချိန်မှာကာဘိုင်နဲ့ပြစ်ခံလို့တယောက်ကြတယ်အဲ့စခန်းထဲမှာနေမီရှင်းနေတဲ့ဟော်ဝေဇာနဲ့ထပ်ပြလို့နှစ်ယောက်ကြတယ်ဩရပြီမှာရပြီမှာအဲ့မှာ၃ယောက်ပြန်ကြပြီးတော့မှအားလုံးကတနက်ကိုစီကောက်ကြပြီးပြန်တဲ့အချိန်မှာကျွန်တော်ရဲဘော်ရဲ့ဟိုဓာတ်ဘော်ဒီနဲ့သူတို့ကြသွားတဲ့တနက်အကျိုးပဲကိုကျွန်တော်ကောက်ပြီးတော့ကျွန်တော်ပြန်တဲ့အချိန်မှာကားတော်မရှိတော့ဘူးကျွန်တော်ဟိုအဲ့ဒီဟာကြီးကိုထမ်းပြီးကျွန်တော်ပြန်သွားတဲ့အချိန်မှာကျွန်တော်အရန်ဟိုခံစားရတာပေါ့ဗျာကျွန်တော်တွေးမိတာပေါ့အဲ့အချိန်မှာမတွေးမိလဲဆိုကျွန်တော်တို့လူငယ်တွေကလိုချင်တာလို့ဘယ်လိုပြောရမလဲတန်းတူအခွင့်အရေးတစ်ခုပဲလေနော်ကျွန်တော်တို့ကဒီနိုင်ငံမှာမွေးပြီးဒီနိုင်ငံမှာကြီးတဲ့កောင်တွေကဘာလို့တန်းတူအခွင့်အရေးတစ်ခုရဖို့ကျွန်တော်တို့ကအသက်နဲ့ရင်းရတာလေသူတို့လက်နက်တွေကိုကျွန်တော်တို့မရကြင်ပါဘူးသိတယ်မလားအဲတော့ကအဲ့ကျွန်တော်တို့တင်ခဲ့တဲ့လက်နက်တွေဟိုသူတို့ပြန်ယူခြင်းတယ်ဆိုကျွန်တော်ရဲဘော်နဲ့လဲရမယ်ဆိုကျွန်တော်ပြန်ပေးပါကျွန်တော်အဲတော့ကကျွန်တော်အဖိုးလဲကျွန်တော်ဖုံးဆက်ဖိုးလို့ဟိုကျွန်တော်စကန်းတော့တင်လိုက်ပြီးတော့လက်နက်တွေလည်းရရတယ်ပေါ့နော်ကျွန်ရဲဖို့ကျွန်ပြန်လိုချင်တယ်စကန်းတော့ပြီးသွားပြီပေါ့ဟုတ်အဲ့လိုမျိုးနေရတော့ရှိတာပေါ့ဗျာခဏခဏပဲပေါ့တော့လိုပဲဖြစ်ဖြစ်ကျွန်တော်တို့လူငယ်တွေကလိုချင်တာဟိုလွတ်လပ်မှုတစ်ခုပဲလေကျွန်တော်တို့ဒန်းတို့အခွင့်အရေးတစ်ခုပဲလိုချင်တာဗျာဘာလို့ဟိုစစ်ကောင်စီဘက်ကအဲ့လောက်ထိဟိုအတားကြီးနေရတာလဲဟိုကျွန်တော်တို့ငြိမ်းချမ်းတောင်းဆိုခဲ့တာပဲဟုတ်လားပြီးရင်ကျွန်တော်တို့လက်နက်ကင်စီဖို့ဖြစ်လာတာပဲသူတို့လို့သူတို့လို့ရင်ကျွန်တော်တို့လို့ရင်ဒီလိုပြဿနာတွေဖြစ်ပါအောင်ဟုတ်လားသူတို့ကလူကြီးတွေပါကျွန်တော်တို့ကလူငယ်တွေပါသူတို့တိတရားရှိရင်ကျွန်တော်တို့ကပိုတိတရားရှိတာပါဗျာဟုတ်လားအဲ့လိုတွေရှိတာပါဒါကျွန်တော်ကတော့ဘောပပါလေးမေးလိုက်မိတာပေါ့နော်ဒါပေမဲ့ကိုဆွဲဒီဒေါ်လန်ရေးတပ်ဖွဲ့တွေပေါ်မှာကိုတပ်ဖွဲ့တွေပေါ်မှာပြီးတော့ဒီဒေါ်လန်ပြည်သူတွေရော
ဒီဒေါ်လာရေးပေါ်မှာဘယ်လောက်ထိလေးနဲ့ထားလဲဆိုတဲ့ဟာကိုသိခွင့်ရရအတွက်ဒါကျေးဇူးတင်တယ်ဗောနော်အခုလို့မေးလိုက်မိလို့လည်းဒါကျွန်တော်နားလည်စီချင်တယ်ဗောနော်ကျွန်တော်ကတော့ဒီလိုမျိုးအဖြစ်ကြီးဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူးလေနော်အဲဒါမဲ့ဒီလိုမျိုးတိလိုက်ရခြင်းအားဖြင့်လည်းရောက်ပို့ပြီးတော့လေးစားတယ်ဗောနော်ပြီးတော့ဒီလိုပဲဆက်ရှိပေးပါဗောနော်ဒီစေနာတွေဒီခံယူချက်တွေအဲဒီလိုမျိုးဟာတွေနဲ့ပဲဆက်ပြီးတော့ဒီဒေါ်လာခီကိုအောင်မြင်တဲ့အထိပါဝင်ပေးပါလို့လည်းတောင်းဆိုချင်တယ်ဗောနော်ပြီးတော့ဒီလိုမျိုးဟာတွေကိုလာရင်နဲ့မြခံစားပြီးတော့ရှေ့ဆက်နေရတဲ့ဒါဒေါ်လာခီကောင်းဆောင်လူငယ်တယောက်အနေနဲ့လည်းဘယ်လောက်ထိခက်ခဲမလဲဆိုတာကိုကိုချင်းစားတယ်ဗောနော်အဲ့တော့ဘလိုပဲဖြစ်ဖြစ်ဒါကျွန်တော်ရင်းနှီးတွေတော့အရန်ကြီးတာဗောနော်တော့ဒီဒေါ်လာခီကလွတ်လပ်မှုရဖို့ခုနပြောတဲ့တန်းတူခွင့်ရေးလေးတခုရဖို့အတွက်ကိုအသက်တွေပါပေးပြီးလုပ်နေရတာဖြစ်တဲ့အတွက်ပေါ့နော်အရင်ကြီးတော့ကြီးတယ်ဒါပေမဲ့အဲ့ဟာနဲ့တန်တဲ့အဖို့ခါတို့ကျွန်တော်ပြန်ရမှာတော့ဖြစ်မှာပေါ့နော်ကျွန်တော်လွတ်လပ်မှာတော့ဖြစ်မယ်အောင်မြင်မှာဖြစ်မယ်ပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုမျိုးစကားဝိုင်းပြောပြရတဲ့အတွက်လည်းကျေးဇူးတင်တာပေါ့နော်ဒီတော့ခုနလိုဟိုတကယ်ကိုဒီတော်လိုင်းပုံမှာယုံကြည်ချက်ပြင်းထန်စွာနဲ့ရှေ့ဆက်ပေးနေတဲ့အတွက်လည်းကျေးဇူးတင်တယ်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်ဒါကျွန်တော်ဒီတော်လိုင်းပြည်သူတွေပေါ့နော်အခုဆိုမြေအောင်လိုင်းကအရန်ရက်ဆက်လာအချို့နေရာတွေဆိုရင်ညအိတ်တဲ့ချိန်တွေမှာဘုံကျဲတယ်ဗောနော်ဒါဟိုနေ့ကဖလူမှာဖြစ်တဲ့ကိစ္စဘာမှမဆိုင်တဲ့စာစင်ကြောင်းကို120နဲ့ပြတ်ထဲတယ်ဗောနော်ဒါကလေးတွေသာရှိမယ်ဆိုရင်ရောက်ညလောက်ပျောက်သွားမယ်အနေထားဗောနော်အဲ့ကြတော်တော်လေးကိုမမတ်ရဲရေရွံဝမာတွေလုံနေတဲ့ဟာကိုလက်နက်မဲ့တဲ့ဒါပြည်သူတွေကဒါတော်လံပြည်သူတွေဗောနော်ခါစီပြီးခံနေရင်းနဲ့ဒီကာလာကြီးကိုဖျက်ဆီးနေကြတာအရန်ပင်မန်းကြအရန်လဲခက်ခဲကြတယ်ဗောနော်အရန်လဲခြေကွဲဝမ်းနေစရာပြည့်နေတယ်အဲ့တော့အဲ့ပြည်သူလူထုအတွက်ဗောနော်ဒီတော်လံပြည်သူတွေအတွက်အတက်စီမဲ့အကြောင်းအရာလေးဒါမှမဟုတ်လေအတက်စီမဲ့ခွန်အားဖြစ်စီမဲ့စကားလေးပြောပြရစေချင်တယ်ပေါ့ဟိုကျွန်တော်တို့ကဟိုပြောရမယ်ဆိုရင်တော့ကျွန်တော်တို့ Justice ဆိုကြအနေနဲ့ကတော့ကျွန်တော်တို့ကတော်လိုင်းအလံတော်အောက်မှာဟိုအသက်ရှင်အလံကိုလွှင့်မယ်ပေါ့နော်အသက်တည်သွားရင်အလံကိုချုပ်မယ်ကျွန်တော်တို့ကတော်လိုင်းအလံတော်ကိုရှင်သန်နေတဲ့အချိန်မှာလွှင့်မယ်တည်ဆုံးသွားရင်ကျွန်တော်ကျေဘောရဲ့ဗတ်တရားကျွန်တော်တို့ခြုံပေးလိုက်မယ်ဒါပဲကျွန်တော်တို့ငွေကြေးကကျွန်တော်တို့ဘဝမှာဘလောက်မှဟိုအရေးမပါဘူးဘာဖြစ်လို့လဲကျွန်တော်တို့ယုံကြည်ရာရောက်လာတဲ့ရဲဘော်တွေကဟိုယုံကြည်မှုအတွက်အသက်ကိုစွန့်သွားပြီလေနော်ကျွန်တော်တို့ကသူတို့ကယုံကြည်ခံထိုက်ချောင်းတက်တည်ပြခဲ့ပြီကျွန်တော်တို့ကအဲ့ဒါကိုဆက်လက်တက်တည်ပြဖို့ပဲကျွန်တော်တို့ကအများတန်းစူးစမ်းနေတာအဲ့ဒါကြောင့်မို့လူတို့အနေနဲ့ကတော့ဟိုအခြားစကားတွေကြားယောင်ပြီးတော့မှမဝေဝေဝါဖို့မလိုဘူးပေါ့နော်တော်လန်ရေးကကျွန်တော်တို့ဒီလိုလူငယ်တွေကထောင်ပေါင်းမြောက်များစွာရှိတယ်ဆိုတော့ကျွန်တော်တို့တော်လန်ရေးကမဖြစ်မနေဟိုအောင်ပါပဲဟိုအနှင်းနဲ့အမြန်ပဲကြွားမှာပေါ့နော်လူလူတည့်ရလုံး2021ကဲဆိုတော်တော်ကြွကြွားရှိတယ်ဆိုရင်တော့အမြန်ဆုံးဟိုအောင်သွားမှာပေါ့နော်စကားစဘလောက်ပြိုပြတ်နေပြီလဲဆိုတာသိမှာပဲဒါပြီးခဲ့တဲ့ဘလူးဟိုကြောက်စာတင်ကြောင်းကလည်းတကယ်ကိုစကားစမလို့ရဘူးမလို့တင်ဘူးပေါ့နော်ကျွန်တော်တို့ပြောရင်တော့လေဒါတချို့စစ်တထောက်ခံသူတွေကယုံကြည်မှယုံမှာပေါ့ဆိုတော့ကျွန်တော်တို့ဗစက်ကပြောတာဟုတ်သူတို့ဒီအကြောင်းတွေဆိုလို့ရှင်ဒါကျွန်တော်တို့လည်းမသွားမလာဘူးเนาะတခြားလက်နက်ကိုင်တွေလည်းမရှိပါဘူးเนาะဒါဟိုရိုးရိုးအကြောင်းတွေပဲကျွန်တော်တို့ဒီဖြတ်တန်းနေတဲ့နယ်ပယ်ပတ်ဝန်းကျင်မှာ CDN မလုပ်တဲ့အကြောင်းတွေလည်းရှိနေတာပဲ CDN ဆရာဆရာမတွေလည်းရှိနေတာပဲကျွန်တော်တို့မလုပ်ပါဘူးသိရမလားသူတို့အဲ့ဒါဟိုဘာကြောင့်အဲ့လိုမျိုးလုပ်ရတာလဲဆိုတော့ကျွန်တော်တို့တော်တော်လေးကိုစဉ်းစားရခက်တယ်ပေါ့နော်တော်တော်လေးကိုလူမဆန်ဘူးပေါ့ဒါကလည်းကျွန်တော်တို့တော်လိုင်းကြီးကိုခိုင်မာစေဖို့တောင်ပို့ပြီးတော့ခိုင်မာစေရပေါ့နော်ဟိုဖြစ်လာတော့တာပဲအဲ့ဒါအားကြောင့်မို့လူတို့အနေနဲ့ကတော့ဟိုစိတ်တက်မကြနဲ့ပေါ့နော်ကျွန်တော်တို့ကတော့အများအမ်းပဲဟိုပြင်ဆင်နေတယ်တိဆောက်နေတယ်ကျွန်တော်တို့အဆုံးဟိုတော်လိုင်းအစားပြောခဲ့သလိုပဲအဆုံးထိသွားမှာတော်လိုင်းရဲ့အလံတော်ကျွန်တော်ကြပြားလေးရေးဘူးသလိုပဲပေါ့ကျွန်တော်လက်ထဲမှာတနက်ကင်ထားရတယ်ပေါ့ကျွန်တော်တော်လိုင်းရေးအောင်နေတဲ့တနက်ကိုလွှတ်ချလိုက်တယ်ဒါတော့ကျွန်တော်တော်လိုင်းရေးအောင်ရင်လက်နဲ့မလို့တော့ဘူးလေတော့ကျွန်တော်ဒါမှမဟုတ်တေသွားတဲ့နေ့ကျရင်တော့လွတ်ကြသွားလိမ့်အဲအဲ့နှစ်ချက်နဲ့ကျွန်တော်လက်နဲ့ချမယ်ပေါ့ကျွန်တော်လက်နဲ့ချမဲ့အချိန်ကတော်လိုင်းရေးအောင်ရင်ကျွန်တော်လက်နဲ့ကိုလွှတ်ချလိုက်မယ်ဒါမှမဟုတ်ကျွန်တော်တင်လွတ်ကြသွားလိမ့်မယ်ဒီနှစ်ချက်ပဲအဲ့တော့ရန်ကျေစုတင်တယ်ပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒီစကားတွေကြားခွင့်ရတဲ့အတွက်လည်းအရန်ကျေးဇူးတင်တယ်ပြည်သူတွေအတွက်လည်းခွန်အားဖြစ်စေလိမ့်မယ်ပေါ့နော်ပြီးတော့အခြားရဲဘော်တွေလူငယ်ကောင်းဆောင်တွေအတွက်လည်းအရန်ခွန်အားဖြစ်စေတယ်ပေါ့နော်ပြီးတော့ဆက်ပြီးတော့လည်းအဆစရရာကို့အဖွဲ့တွေပေါ်မှာရောကို့ကိုကိုရောပို့ပြီးတော့ view site ပေးပါလို့ပေါ့နော်ကျေးဇူးတင်တယ်ကဲဒါကတော့ကိုစွေးနဲ့ဒီ CN ဝေးထက်မြတ်တွေစကားဝိုင်းတွေဖြစ်ပါတယ်နော်အဲ့တော့ကြားတဲ့အခါမှာလည်းတကယ်ပဲစိတ်မကောင်းစရာလည်းတွေ့ရတယ်လို့တို့ရဲ့ပြတ်သားတဲ့စိတ်ခံယူချက်တွေတွေ့ရတာတကယ်လည်းဝမ်းသာစရာကောင်းပါတယ်နော်အဲ့တော့ပြည်သူလူထုဘက်ကလည်းအားတင်းဖို့လို့တို့ဒီလိုမျိုးတော်လှန်နေတဲ့သူတွေကလည်းပေါ့နော်တို့ရတဲ့သူတို့နဲ့သူ့ဖွဲ့နဲ့သူပေါ့နော်ကိုယ့်အကူအားတင်းပြီးတော့ရှောက်လန်းနေရတဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့
တော်လိုင်းရမြင်တဲ့အတိုင်းပဲပြီးဆုံးဖို့တိတ်မလို့တော့ဗောနော်တော်လိုင်းရနိုင်မယ်ဆိုတာသိကြတယ်အနည်းနဲ့ပြင်မယ်ကွာမယ်ဆိုတာတကယ်မှန်ပါနော်အဲ့တော့အခုချိန်မှာဆိုလဲစစ်ကောင်စီကြာရှုံးခန်းတွေကျွန်တော်တခုတခုတွေ့နေရဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်တစ်ခုကြည့်ရမှာကတော့ဒီဘိုးနဂါရဲ့ဗီဒီယိုနော်မနေ့ကဟာတက်တက်ပေါ့နော်အခုဟာနောက်တစ်တပိုင်းပေါ့နော်သူကအခုဒီသူ့ရဲ့လူရောက်20ဖမ်းခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ MOD ကိုဒီညှိနှိုင်းဖို့ပေါ့နော်သူဆက်တွေ့ထားတယ်ဆိုတဲ့အကြောင်းဘယ်လိုပြောထားလဲဆိုတော့နားထောင်ကြည့်လာနော်နေ့ရက်3ရက်လောက်ကနေစပြီးတော့ဟာကျွန်တော်တို့စီးရေးနိုင်ငံရေးအရာကျွန်တော်တို့ပေါ်မှာအဲ့ရိုက်ဖျားပေးကျူကျော်တာကိုခံလာရတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီဘက်မှာစစ်စင်ရေးတစ်ခုအပိသက်လှုပ်ဖို့ပြင်ဆင်နေတဲ့အချိန်မှာကျွန်တော်တို့ရလှုပ်ရှားနယ်မြေပေါ့နော်ခင်ဦးနယ်ဘက်ကတယင်းတွေကိုဒီဘက်ကိုခေါ်ပြီးတော့ဂျန်နက်ဒီကျွန်တော်တို့ရဒီဘက်မှာရှင်ရင်ဆွဲတယင်းတွေနဲ့ပေါင်းပြီးတော့စစ်စင်ရေးတစ်ခုလှုပ်တဲ့အချိန်မှာနောက်ချန်တပ်ဖွဲ့တွေကိုပြဿနာရှာပြီးတော့ဒါ MOD ရဲ့စစ်တေသအောက်ကဒီ PDF တယင်းတွေကဝင်ပြီးဖမ်းဆီးတယ်အဲ့ဒီရွာကပြည်သူတွေကိုဟိုဖမ်းဆီးတယ်ပေါ့နော်ချင်းချောက်တယ်ပြားပေးတယ်ပြန်နာရီကိုလက်မခံဘူးဒီရဲဘော်တွေကိုလည်းဒါပြန်နာရီကထွက်မယ်ဆိုလို့ချင်းပြန်ပြီးတော့လွတ်ပေးမယ်ဆိုတဲ့စကားမျိုးတွေတောင်ကျွန်တော်တို့ကြားလာရတာရှိတယ်လက်တွေလည်းအဲ့ဓာတွေကစင်ကဲဖြစ်လာပါလိမ့်မယ်ဖုံးဖိထားရင်လည်းခဏပဲရပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီမှာဖြစ်သွားတဲ့အကြောင်းအရာကိုကျွန်တော်တို့ပြန်လှမ်းမေးတဲ့အခါကျတော့တည်င်းချွတ်လာပြည်နေကဒီရဲဘော်တွေကသူတို့ကြာဆုံးထားတဲ့ရဲဘော်တွေကိုဂုံပြူတဲ့အနေနဲ့တနက်သုံးချက်ပြစ်ပေါက်ပြီးဂုံပြူတဲ့ကိစ္စကိုပြဿနာလုပ်ပြီးတော့ဒါဖမ်းဆီးတာမျိုးဆိုပြီးတော့ report တက်လာတယ်ပေါ့နော်ဒီလိုမျိုးဒီမူးပြီးတော့ဖောက်တာလားဆိုတော့လည်းမဟုတ်ဘူးရဲဘော်တွေကိုဂုံပြူတဲ့အခမ်းအနားတွေကျွန်တော်တို့တပ်ဖွဲ့မှာမဟုတ်ဘူးတပ်ဖွဲ့တော်တော်များများလုံကြတဲ့အနေအထားတွေရှိတယ်သူတို့တရင်နေလဲဒီဘက်မှာလုံကြတယ်ချင်းနေအရာကိုနဲ့ဆက်ဆက်တဲ့လူတွေကိုတရင်ပေးနိုင်ပေမဲ့ကိုနဲ့အဲ့လိုမျိုးဟိုအချိတ်ဆက်မရှိတဲ့အဖွဲ့အစည်းတွေကိုတော့တည်တည်မပေးနိုင်ဘူးအဲ့လိုမျိုးမပေးလိပေးတာလည်းမရှိဘူးဥမာကျွန်တော်တို့ဒီဘက်မှာဆိုရင်လည်းတခြားဒီ MOD အောက်ကရင်းနေတနက်ဖောက်ကြတယ်ဘာဖြစ်လဲဆိုတာကိုကျွန်တော်တို့စုံစမ်းယူရတာမျိုးပဲရှိတယ်ဟောနောက်မှဩဒါလုတာလားဒါဖြစ်တာလားဒါကြောင့်ဖောက်တာလားဆိုတာဒီလိုပဲဟိုနားလည်ပေးထားရတာပေါ့နော်အပြန်လန်ပေါ့ဒါပေမဲ့ဒီဟာကိုအကြောင်းပြုပြီးတော့ဒီဒီရဲဘော်တွေကိုဖမ်းဆီးတယ်ကျွန်တော်တို့တပ်ဆိုင်ရာတာဝန်ခံတွေကိုလှမ်းပြီးပြောတဲ့အခါကျတော့အမျိုးမျိုးလီလွဲပြီးတော့ပြေကြတာမျိုးတွေနောက်ပြီးတော့ဟိုဒီအဖွဲ့အစည်းတွေကပေါ့နော်ဟိုသူတို့နိုင်ငံရေးကိုအနောက်ရှက်ပေးတယ်အလုံးမလုံးဖဲနဲ့အနောက်ရှက်ပေးတယ်ပြီးတော့သူတို့စစ်တေသနောက်သူတို့ကာကွယ်ရေးဝင်ကြီးတွေကိုတောင်မှပြန်ခုခံမယ်ပြန်စင်ခေါ်တဲ့ပုံစံမျိုးလုပ်လို့ဖမ်းပါတယ်ဆိုပြီးတော့ဟိုကျွန်တော်တို့ဗာလဲဆိုတော့ရှေ့မှာဟိုခေတ်တွေကကြုံခဲ့ရတယ်လို့ပဲဖမ်းပြီးတဲ့အခါမှာအမှုတက်တယ်လို့ပဲတကယ်တော့အစားကဒီတနက်ပြစ်ပေါက်တာကိုပဲအကြောင်းပြုပြီးတော့ဖမ်းသွားတယ်ကျွန်တော်တို့မှာဟိုတန်တရတဲ့ကြော်ပြီးစဉ်းစားရတာတွေတောင်မှရှိလာခဲ့တယ်။အဲ့ဒီချိန်တွေကဟိုဘယ်နှစ်ယောက်လောက်ဖမ်းခံရလဲထပ်ပြီးကျွန်တော်အဲ့လေးအသေးစိတ်နည်းနည်းသိချင်ပါလေဘယ်လိုဖြစ်တာလဲအဲ့လေးကိုအကျမ်းပြေပေါ့နော်အချင်းချင်းပြောပြပေးပါ။ဟုတ်ကဲ့လူ20ကျော်နဲ့လက်နက်တွေပေါ့နော်လက်နက်နဲ့တို့ဒီလက်လုံးမိုင်းတွေနောက်ပြီးတော့ပြည်သူအရေးတွက်ကတော့ကျွန်တော်တို့ကောင်းကောင်းမသိသေးဘူး။ဒီမှာသက်ဆိုင်ရာဒီဥယျာတော်တာဝန်ခံလွတ်ပြီးတော့ဓာတ်တွေကိုသိဆုံးဆွေးနွေးဖို့လုပ်တဲ့အခါမှာလဲတို့ရဲ့တပ်ဆိုင်ရာလူကြီးမရှိသေးလို့သွေးကွန်မပေးနိုင်ဘူးဆိုပြီးတော့လှုပ်တယ်ဒီမှာပြည်သူတွေနဲ့ရဲဘော်တွေကိုချင်းချောက်ပြီးအားပေးနေတာတွေကိုတော့အပြင်ကနေကြားသိနေရတယ်ပေါ့နော်လက်ရှိတော့ဟိုဒီလောက်ပါပဲဘုန်းကားအနေနဲ့ဖြစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဘာတွေဆောင်ရွက်ဖို့ရှိလဲဘယ်လိုလုပ်ဖို့ရှိလဲဘယ်လိုမျိုးပြောချင်လဲအဲ့ဒါလေးကိုပြောပါဗျာဘုန်းကားအနေနဲ့ဟုတ်ကဲ့ဟုတ်ကဲ့ဖြစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါဘာပဲဖြစ်ဖြစ်တယ်ရင်းနေဖြစ်တဲ့အတွက် COC ကိုအလေးထားပြီးစကားပြောနေတဲ့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ဒါကိုအများဆုံးဒါကျွန်တော်တို့ရဲ့ဆက်သွယ်ဆောင်ရွက်မှုကိုလက်ခံပြီးတော့ဖြည့်ရှင်းပေးစီလို့ပါဒါပေါ့ဗျာပြောချင်တာကရှေ့မှာလဲကျွန်တော်တို့ဒီတရင်တွေကိုလာတိုက်တဲ့ပြဿနာတွေလည်းကြုံခဲ့ဘူးတယ်ပေါ့နော်အဲ့ဒီတုန်းကလဲကျွန်တော်တို့ဒီတပ်ဝဲဝင်ဌာနကိုအကြောင်းကြားပေးမယ်လို့သူတို့ဘက်ကတစုံတရာအရေးတူဖြည့်ရှင်းတာမလုပ်ခဲ့ဘူးကျွန်တော်တို့ဘာသာတူသူတို့လာတိုက်တဲ့တပ်ဖွဲ့တွေရဲ့အကြီးကဲတွေကိုဖမ်းဆီးပြီးတော့နောက်နောက်ဒီလိုမျိုးလာမလုပ်ဖို့ဆုံးမပြီးပဲပြန်လွတ်လိုက်ရတဲ့အနေအထားတွေအဲ့ဒီနောက်မှာလဲတစုံတရာဒါဒီအခြေအနေပေါ်မှာဒီစိတ်မကောင်းတဲ့အကြောင်းမျိုးတောင်မှဒီလိုမျိုးတွေနောက်နောက်မှဖြစ်စေရဘူးဆိုတာမျိုးတောင်လာမပြောဘူးအေးဒီတစ်ခါမအောင်မြင်နောက်တစ်ခါထက်လောက်တာပေါ့ကွာဆိုတဲ့သဘောထားလို့တောင်ခံမစရာရှိတယ်အဲ့တော့ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ COC ကိုပြောမယ်ဆိုလို့ရှိရင်ဒါကအောက်ခြေကလူတွေလောက်တာပါလို့ပြောလို့ရမှာမဟုတ်ဘူးတကယ်လို့ဒီဟာကဒီလိုလုပ်ပြီဆိုတာနဲ့ကျွန်တော်တို့အနေနဲ့ကာကွယ်ရေးဝန်ကြီးဌာနတော့ဒုမုတ်စစ်သေးတာဒီလိုပဲကျွန်တော်တို့မြင်ပါတယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကိုယ်တိုင်လည်းကာကွယ်ရေးဝန်ကြီးနဲ့ဒါပူးပေါင်းဆောင်ရွက်ဖို့လာတွေ့ခဲ့ဘူးတယ်ဒီတာမူးနဲ့လေကျွန်တော်တို့ပူပေါင်းဆောင်ရွက်ဖို့ခဏခဏပြောခုလေအဲ့ဒီပူပေါင်းဆောင်ရွက်ဖို့ကိုအကောင့်ထဲမှာပေါ်ပဲနဲ့
ဒီလိုမျိုးချိန်မုံဖို့ကိုပဲဟုတ်ကဲ့ဒါကတော့ဘုန်းတကားရဲ့ဒီတက်ရင်ကလူ20ကိုဖမ်းသွားတယ်ပေါ့နော် MOD ဒီတက်ရင်ကဟာတွေပေါ့နော်ဒီရဲ့သူ့ရဲ့လူတွေကိုဆက်သွေးမင်းမြန်ထားတယ်မင်းမြန်ချက်လေးတွေကိုသူတင်ပြထားဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဘက်ကတော့ဘာမှမသိသေးဘူးပေါ့နော်ဒါပေမဲ့ social media ဘယ်လိုကြီးပြန့်နှံ့နေတာမျိုးတော့အဆင်မပြေဘူးပေါ့နော်ဒါကတော့ online ပွဲအချင်းချင်းအဲ့တော့ဖြစ်နိုင်တယ်ဆိုရင်ဒီခေါင်းဆောင်ချင်းချင်းကညိနိုင်တဲ့ပြီးသွားမယ်ဆိုရင်ကျွန်တော်ပြည်သူလည်းသိစားအကြောင်းမရှိဘူးနော်အခုဆိုရင်တော့ social media မှာတော်တော်လေးပြန့်နှံ့နေတယ်အဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တင်ပြရဲဆိုတာကခိုက်ရဖြစ်ပေါ့မဟုတ်ပဲနေပေါ့နော်အမြန်ဆုံးပေါ့နော်ဒီလူကြီးချင်းမင်းမြန်ညိနိုင်ပြီးမှဒီကိစ္စမင်းမြန်ညိနိုင်ဖွေးဖို့နော်ကျွန်တော်တို့ဒီကနေကျွန်တော်တို့မျှော်လင့်တယ်ပေါ့နော်အဲ့ဒါဆိုရင်လူကြီးချင်းအစီအပြီးသွားရင်အားလုံးကပြီးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြည်သူလည်းသိကြမှာလို့ပေါ့နော်ပြည်သူတွေသိလာတယ်ဆိုရင်ဘာပြောပြည်သူတွေကဘာပြောဒီတော်လိုင်းပေါ့ညွန်ညင်လာတယ်ရှိလာမယ်ပေါ့နော်အဲ့တော့ဘာပဲပြောဒီကိစ္စလည်းအမြန်ဆုံးပြီးဖို့လည်းမျှော်လင့်ပါတယ်နော်ဟုတ်ကဲ့ညပိုင်းပြည်သူလည်းဒီလောက်ပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးတဲ့သူရောက်စတဲ့အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစစ်ပေးကပ်ပေးမအေးပေးဘေးရနေအပေါင်းဆုံးပါကင်းလို့ကြပါစီလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ